အားလုံးပဲမင်္ဂလာပါအမှန်နဲ့ကနေပြန်လိုက်ကြိုဆိုလိုက်ပါဒီနေ့ကျွန်တော်ပြောသွားမှာကတော့ MikroTik CHR ဆိုတဲ့ router အကြောင်းပဲဖြစ်ပါတယ်နော် MikroTik Cloud Hosted Router ပေါ့နော် CHR ဆိုတော့ MikroTik ရဲ့ website ကကျွန်တော်တို့ mikrotik.com ပေါ့နော် mikrotik.com နော်အဲ့ဒီမှာကျွန်တော်တို့ MikroTik ကထုတ်လုပ်ထားတဲ့ router တွေ switch တွေကျွန်တော် network device တွေအကုန်လုံးကိုဒီကနေပြီးတော့ကျွန်တော်ကြည့်လို့ရတယ်နော်ဆိုတော့ MikroTik ဆိုတာဘာလဲ MikroTik ကဘာတွေထုတ်လုပ်တာလဲဆိုတာကတော့ကျွန်တော်အရင်တုန်းကတင်ခဲ့ပြီးသားဒီကျွန်တော်တို့ VMware ပေါ်မှာ MikroTik install လုပ်ပြထားတဲ့ကျွန်တော်ရဲ့ဗီဒီယိုကိုပြန်ကြည့်လို့ရပါတယ်နော်ဆိုတော့ဒီဗီဒီယိုမှာတော့ကျွန်တော်MikroTik အကြောင်းဒီကိုမိတ်ဆက်ပေးမှာမဟုတ်ဘဲနဲ့ MikroTik ထဲက Cloud Hosted Router အကြောင်းကိုကျွန်တော်ပြောမှာဖြစ်ပါတယ်နော် CHR တော့ CHR နဲ့ရိုးကျွန်တော်တို့ hardware device တွေနဲ့ဘာကွာတာလဲဆိုရင်ကျွန်တော်တို့ CHR ကျွန်တော်တို့ VMware တို့နော် cloud တို့ပေါ်မှာ install လုပ်ပြီးသုံးဖို့အတွက်ကိုရည်ရွယ်ပြီးတော့ထုတ်လုပ်ထားတဲ့ MikroTik ရဲ့ router OS firmware တစ်ခုဖြစ်ပါတယ်နော်ဆိုတော့ CHR နော် Cloud Hosted Router ဆိုတဲ့နေရာမှာကျွန်တော်တို့ဒီမှာကိုလိုချင်တဲ့ VM image ကို download ဆွဲလို့ရတယ်နော်ဘယ် format နဲ့ကို download ဆွဲခြင်းလဲဆိုတာကိုဒီမှာရွေးလို့ရတယ်နော်အဲ့တော့ဘာမှမပြောခင်ကျွန်တော်ကြိုပြီးတော့ပြောထားချင်တာကဒီဗီဒီယိုက networking အခြေခံရှိပြီးသားလူတွေနော် MikroTik ဆိုတာဘာလဲဆိုတာကိုသိပြီးသားလူတွေ CHR ဆိုတာဘာလဲဆိုတာကိုပဲမသိသေးတဲ့လူတွေအတွက်ကိုရည်ရွယ်တာဖြစ်လို့အသေးစိတ်ကျွန်တော်ပြောနေမှာမဟုတ်တော့ပါဘူးနော်ဆိုတော့ MikroTik CHR ကိုကျွန်တော်တို့ download လုပ်မယ်နော်အမှကိုလိုချင်တဲ့ format နဲ့ကျွန်တော်လုပ်လို့ရတယ်နော်အများကြီးရှိတယ် VHDX ရှိတယ် VMDK ရှိတယ်နော်အမှ VDI ရှိမယ် OVA template raw disk image အများကြီးပဲနော်ကိုသုံးမဲ့ scenario နဲ့လိုက်ဖက်တဲ့ image format ကို download ဆွဲရမယ်နော်ဆိုတော့ download ဆွဲရမယ်လို့ပြောပေမဲ့လည်းဒီနေရာမှာ download ဆွဲစရာမလိုတဲ့ cloud တွေရှိတယ်နော်ဥပမာကိုက ESXi ပေါ်မှာသုံးကျင်တယ်ဆိုရင်တော့ download ဆွဲရမှာပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကိုက Amazon AWS ပေါ်မှာပဲ MikroTik hardware device တစ်ခုကိုကျွန်တော် virtual အနေနဲ့ install လုပ်ချင်တာဆိုလို့ရှိရင်တော့ MikroTik နဲ့ Amazon နဲ့ချိတ်ဆက်ထားပြီးသားဖြစ်တဲ့အတွက် Amazon AWS ထဲမှာ MikroTik CHR image ကရှိပြီးသားဖြစ်ပါတယ်เนาะဆိုတော့ကျန်တဲ့ကျွန်တော်တို့ ESXi တို့VMware တို့เนาะ virtual box တို့ပေါ်မှာ install လုပ်ချင်တဲ့အချိန်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ MikroTik ရဲ့ image ကို support မလုပ်တဲ့ native support မလုပ်တဲ့တိတ်နာမည်မကြီးတဲ့ cloud တွေပေါ့နော်MikroTik image ကိုတခါတည်းယူသုံးလို့မရတဲ့ cloud တွေမှာ CHR install လုပ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ website ကနေပြီးတော့ကိုသုံးမဲ့ image အမျိုးအစားကိုသိရမယ်သိလို့ရှိရင်ကျွန်တော်တို့ကိုသုံးမဲ့ image ကိုဒီမှာလာပြီး download ဆွဲလို့ရတယ်เนาะကိုလိုချင်တဲ့ version အလိုက် download ဆွဲလို့ရတယ်ဆွဲပြီးလို့ရှိရင်အဲ့ဒီ image ကိုသုံးမဲ့ cloud ပေါ်မှာ upload လုပ်ရမယ်ပြီးရင်အဲ့ဒီ cloud ပေါ်မှာပြန်ပြီးတော့အဲ့ဒီ image ကို install ပြန်လုပ်ရမယ်เนาะအဆင့်နည်းနည်းများသွားတာပေါ့เนาะ AWS ကိုသုံးမယ်ဆိုရင်တော့ automatic AWS marketplace ဆိုတဲ့နေရာမှာဒီ MikroTik CHR ဆိုတာရှိပြီးသားဖြစ်တဲ့အတွက်တခါတည်းယူသုံးလိုက်အောင်မယ်เนาะဆိုတော့ဒီနေ့ပြမယ့်ဗီဒီယိုမှာ MikroTik CHR ကိုကျွန်တော် AWS ပေါ်မှာဘယ်လို install လုပ်လဲဆိုတာကိုပြပေးပါမယ်เนาะဆိုတော့နောက်တစ်ခုကလည်းကျွန်တော်တို့ဒီ CHR ရဲ့ license အကြောင်းပေါ့နော် license level ကျွန်တော်တို့3မျိုးရှိပါတယ်เนาะ install လုပ်ပြီးချင်းမှာရမယ့် license ကကျွန်တော် free license ဖြစ်ပါတယ်เนาะဆိုတော့ license တွေအကြောင်းကိုသွားရအောင် license တွေပြီးရင်ကျွန်တော်ကျန်တဲ့ဟာဆက်ပြီးတော့ပြပါမယ်เนาะဆိုတော့ MikroTik CHR license ကျွန်တော်ဒီမှာ license level 3မျိုးရှိတယ်နော် free ကတော့ထားလိုက်ပေါ့နော်အဲ့တော့
install လုပ်ပြီးချင်းမှာရမယ့် license level က free ဆိုပြီးတော့ပြမယ်ပြီးရင်ကျွန်တော်တို့ P1 P10 P unlimited ပေါ့နော်ဆိုတော့အဲ့ဒီမှာကျွန်တော်တို့ license တွေရဲ့ဈေးနှုန်းတွေပါပါတယ် P1 ဆိုရင်ကျွန်တော်တို့45ကျပ်နော် P10 ဆိုကျွန်တော်တို့ကနော်ကျွန်တော်တို့65ကျပ်နော်ဟိုဟာဆိုရင်ကျွန်တော်တို့ P unlimited ဆိုရင်ကျွန်တော်တို့ဒေါ်လာ250ပေါ့နော်ဆိုတော့အဲ့လိုမျိုးပေးပြီးတော့ license ကိုကျွန်တော်တို့ activate လုပ်ရမယ်နော် activate လုပ်မှဆိုတော့သုံးလို့ရဆိုတော့အခုကျွန်တော်က P1 trial license နော် trial license ကျွန်တော်တို့တင်ထားပြီးသား AWS မှာတင်ထားတဲ့ MikroTik router ကိုကျွန်တော်ပြမယ်နော်ဆိုတော့ကျွန်တော်တို့ AWS ကိုဝင်လိုက်ကြမယ်ကျွန်တော်ရဲ့ AWS account ပေါ့နော်ဆိုတော့ license ဘယ်လို activate လုပ်လဲလို့ဘာလို့ကတော့ကျွန်တော်တို့ဒီဗီဒီယိုမှာအရန်ရှေ့သွားမှာဖြစ်တဲ့အတွက်မပြောတော့ဘူးနော်ဆိုတော့ AWS ကိုဝင်မယ်ဝင်ပြီးသွားရင်ကျွန်တော်ရဲ့ AWS account ကိုဝင်လိုက်မယ်နော်အဲ့တော့ဒီဟာ AWS account နဲ့ဝင်သွားပြီနော်ဝင်သွားပြီရင်ကျွန်တော်တို့ဒီမှာ EC2 ဆိုပြီးဝင်လိုက်ရင် AMI ဆိုတာရှိတယ်ဒီဘက်ဘေးမှာနော် AMI catalog ဆိုတာရှိတယ်အဲ့ထဲမှာကျွန်တော်တို့ MikroTik CHR လို့ရိုက်ထည့်လိုက်တာ ਨੇ နော် AWS marketplace ဆိုတဲ့အောက်မှာ cloud hosted router ဆိုပြီးတခါတည်း select မှာနှိပ်ပြီးတော့ install လုပ်လို့ရတယ်နော်ခုနကပြောတဲ့ MikroTik ကနေသွားပြီးတော့ CHR image ကို download ဆွဲစရာမလိုတော့ဘူးနော်ဒါဘာလို့လဲဆိုတော့ကျွန်တော် AWS ကနာမည်ကြီးတဲ့ cloud ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့က MikroTik device ကိုအစင်သင့်ပါထားပြီးသားဖြစ်တယ်ပေါ့နော်ဆိုတော့အခုကျွန်တော်အဲ့လိုနီးလန်းနဲ့ကျွန်တော်လှုပ်ထားပြီးသားတစ်ခုရှိတယ်နော်ကျွန်တော် instant နဲ့မှာနော် AWS ကိုသုံးတတ်ပြီးသားလူလို့ယူဆမယ်နော်ဒီဗီဒီယိုကလည်းအရန်ရှေ့မှာဆိုလို့ AWS ဆိုတာဘာလဲဆိုတာကိုသိပြီးသားလူ AWS ကိုသုံးတတ်ပြီးသားလူလို့ယူဆမယ်ဆိုရင်ကျွန်တော်တို့ကဒီမှာ instances ထဲမှာကျွန်တော်ခုနနီးလန်းနဲ့နော် Amazon marketplace ထဲကနေပြီးတော့ဒီ AWS marketplace ထဲကနေပြီးကျွန်တော်တို့ယူထားတဲ့ CHR image ကိုသုံးပြီးတင်ထားတဲ့ MikroTik router တစ်ခုကိုကျွန်တော်ဒီမှာ instant တစ်ခုအနေနဲ့မြင်နေရမယ်နော်ဆိုတော့အဲ့ဒါပြီးသွားရင်အဲ့ဒီ instant ကိုကျွန်တော် computer ကနေကျွန်တော်ရဲ့ laptop ကနေလှမ်းဝင်ပြမယ်နော် MikroTik ရဲ့ Winbox ကိုဖွင့်မယ်ပြီးသွားရင်ဒီမှာကျွန်တော် save လုပ်ထားတဲ့ကျွန်တော်ရဲ့ account နော်ကျွန်တော်ရဲ့ router ရဲ့ IP တွေ password တွေပေါ့နော်ဆိုတော့ connect လုပ်လိုက်အဲ့တော့အမှာ Amazon မှာရှိတဲ့ MikroTik CHR router တွေကိုကျွန်တော်ဝင်သွားတာဖြစ်ပါတယ်နော်ဝင်သွားပြီဆိုတော့ကျွန်တော်ဒီ router ကိုဘယ်လိုရည်ရွယ်ချက်နဲ့အဓိကစမ်းသုံးကြည့်ထားလဲဆိုရင်ကျွန်တော်ရဲ့ use case ကဘာလဲဆိုရင် VPN နော် VPN ထောင်တယ်ဆိုတော့ပုံမှန်ဆိုရင်ကျွန်တော်တို့က Ubuntu နဲ့ကျွန်တော်တို့ Ubuntu server တွေနဲ့ VPN server ထောင်ကြတယ်နော်ဒါပေမဲ့ဒီနေရာမှာကျွန်တော် Ubuntu ကိုမသုံးတော့ဘဲနဲ့ MikroTik CHR ပေါ်မှာ WireGuard VPN တစ်ခုထောင်ထားတယ်နော်ပြီးရင်ကျွန်တော်တို့မှာ L2TP VPN တစ်ခုလည်းကျွန်တော်တို့မှာထောင်ထားတယ်နော်ဆိုတော့ L2TP နော် L2TP VPN နဲ့ကျွန်တော်ထောင်ထားတယ်နော်ဆိုတော့ဒီမှာကျွန်တော်တို့ L2TP server ကိုကျွန်တော် enable လုပ်ထားတယ်နော်ဆိုတော့အဲ့ဒီထောင်ထားတဲ့ L2TP ကိုကျွန်တော်ရဲ့ site ကနေလှမ်းချိတ်ပြမယ်နော်ဆိုရင်ဒီမှာကျွန်တော်တို့ AWS ဆိုတာလေးကိုကျွန်တော်ချိတ်လိုက်မယ်နော်ဒီမှာ connect လုပ်လိုက်ချိတ်သွားပြီနော်ချိတ်သွားရင်ကျွန်တော်ရဲ့ IP ကဘာဖြစ်သွားလဲဆိုတော့နော်ကျွန်တော်ရဲ့ IP ကဘာဖြစ်သွားလဲဆိုတော့ AWS ရဲ့ IP ဖြစ်သွားတယ်နော်ကျွန်တော်ရဲ့ AWS မှာထောင်ထားတဲ့ CHR router ရဲ့ IP ဖြစ်သွားတယ်နော်ဆိုတော့ဒီမှာသွားကြည့်လိုက်ရင်လည်းကျွန်တော်ရဲ့ MikroTik ထဲမှာသွားကြည့်မယ်ဆိုရင်လည်းကျွန်တော်အခုချိတ်လိုက်တဲ့ L2TP အခုချိတ်လိုက်တဲ့ L2TP ရဲ့ interface ကိုသွားမြင်ရမယ်เนาะဒီမှာမြင်ရမယ်เนาะဆိုတော့ VPN server
ကိုကျွန်တော် U-band 2နဲ့သုံးမဲ့အစား MikroTik CHR ကို AWS မှာ install လုပ်ပြီးတော့ LAN ချိတ်ပြီးတော့ VPN သုံးထားတာဖြစ်ပါတယ်နော်ဆိုတော့တခြားရည်ရွယ်ချက်တွေနဲ့တခြား use case တွေနဲ့လည်းကျွန်တော်သုံးလို့ရပါသေးတယ်ဒါကကျွန်တော် VPN server ထောင်တဲ့ use case ကိုကျွန်တော်လုပ်ပြထားတာနော်တခြားကျွန်တော်လုပ်လို့ရတဲ့ဟာတွေရှိသေးတယ်နော်ဆိုတော့ကိုယ့်ရဲ့ AWS မှာရှိတဲ့ server တွေကိုလုံခြုံစေချင်လို့ရှိရင်လည်း server တွေရဲ့အရှိအနေအခုလိုမျိုးကျွန်တော်တို့ဒီ MikroTik CHR ကိုသုံးပြီးတော့ security ကောင်းအောင်လုပ်လို့ရပါတယ်ဆိုတဲ့အကြောင်းကိုပြောရင်းနဲ့ကျွန်တော်ဒီနေ့ပြောရတဲ့ CHR ဆိုတာဘာလဲ CHR ကို AWS ပေါ်မှာဘယ်လို install လုပ်လို့ရလဲဆိုတာကိုအကြမ်းပြင်းပေါ့နော် high level ပေါ့နော် very detail တော့မဟုတ်တော့ဘူးနော်ဟိုပေါ့ဗီဒီယိုအရန်ရှည်မှာဆိုလို့မလို့ဆိုတော့ high level ကျွန်တော်ပြောရတာဖြစ်ပါတယ်နော် CHR ကိုကျွန်တော်စမ်းကြည့်ကြပါနော်အားလုံးကိုကျေးဇူးတင်ပါတယ်